အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သားတွေအားလုံးမင်္ဂလာပါ။ဒါ Gareth Southgate ရဲ့နာမည်ကြီးအင်္ဂလန်အသင်းကတော့ Wesley အဖွဲ့နှစ်ပွဲဆက်တိုက်ကိုခြေစွမ်းတောက်လျှောက်ပျောက်ဆုံးခဲ့ပြီးတော့ဓမ္မတ်နဲ့ဒီပွဲမှာလည်းတောက်လျှောက်ရုန်းကန်ခဲ့ရတယ်။တကယ်ဆိုရင်ဓမ္မတ်ဟာ Better Football ကစားနိုင်တယ်။အင်္ဂလန်ကို Pressure ပေးတယ်။ကစားကွက်ရောဖန်တီးမှုရောအင်္ဂလန်တပ်ပူပြီးလုတ်ပြထိုင်တယ်။Hurricane ကိုယ်တိုင်ကသူတို့ဝန်ခံတယ်။သူတို့အင်္ဂလန်အသင်းကon the ball or off the ball မှာတော်တော်လေးယုံကန်ခဲ့ရတယ်။ဒါအင်္ဂလန်ဟာအဓိကပြဿနာကဘာလဲဆိုဒီနေ့ပွဲမှာလဲသိလဲထိုက်တဲ့ကစားမတွေဥမာဂျူပါလင်ကန်ဆိုပထမပိုင်းမှာအဆိုးဝါးဆုံးခြေစွမ်းတပွဲလုံးနဲ့ struggle ဖြစ်တယ်။ Phil Foden ကိုအပြောင်းလဲလုပ်ပြီးတော့အလေကိုထည့်ပြီးတော့ something different ဖြစ်အောင်လုပ်။ဒါဟိုတနေ့ကလူစင်းကိုအပြောင်းလဲလုပ်ရမလုပ်ဘူးပေါ့လေ။ဒါကွင်းလယ်မှာ Trent ပါလာပြီးတော့မှဒါဂျူပါလင်ကန် Foden Saka Hurricane ခံစစ်ကလည်းအပြောင်းလဲမရှိကစားတယ်။ကျွန်တော်အင်္ဂလန်မှာကျွန်တော်အနေနဲ့သဘောကျတဲ့ကစားမဆိုတော့ Marco ရေမဆိုးဘူးလို့ပြောလို့ရတယ်။ဒါတော့ပဲဒက်မတ်ကကိုးဆောင်ကိုပေးလိုက်တဲ့အလုံးကလည်းအင်္ဂလန်ရဲ့တိုက်စစ်စင်မှုမှာခရစ်ယာန်ဆန်ကဒါတစ်ချက်မှားသွားတဲ့အချိန်ကတော့ခိုင်ဝါကအတုံးချသွားတယ်။ကန်ကောက်ဂျင်တို့ slide deflection နှလုံးဆက်တိုက်ဖြစ်ပြီးတဲ့အချိန်မှာအင်္ဂလန်အခွင့်ရေးရပြီးတော့ hurricane တွင်းသွားတယ်။ဒါက2016ခုနှစ်သူနိုင်ငံသားပြိုင်ပွဲကြီးတွေကိုစတင်ဝင်ပြိုင်တဲ့အချိန်ကစပြီးတော့ Euro နဲ့ကမ္ဘာဖလားပြိုင်ပွဲမှာဝင်ကို73ခုတွင်းတယ်အဲ့ဒါကနမေဂျောဆူပါစတာခရစ်စတီယာနိုရော်နယ်ဒိုနဲ့တောင်မှစံချီတူညီခဲ့တယ်။အင်္ဂလန်ကအဲ့ဂိုးရတယ်ပေါ့လေ။ဂိုးရသွားတဲ့အချိန်ကလည်းအရန်ကိုစောတယ်။ဒါစောစောစီးစီးဂိုးရသွားတဲ့အချိန်ဒါအင်္ဂလန်ဟာ18မိနစ်တည်းကနေကစားပုံကတိတိသာဒရောဘယ်လိုပြောမလဲ။အဲ့မတိုင်ခင်တည်းကလည်းအင်္ဂလန်ကစားပုံကယော့တီယော့ရဲနိုင်ပြီးတော့ကစားနေကြပြီ။ဒါမဲ့လည်းအဲ့ဂိုးစရပြီးခဲ့ကအင်္ဂလန်ကဘောလုံးမရသလောက်ဖြစ်တယ်။ပထမပိုင်းမှာဆိုရင်ဂျူပါလင်ကန်ကလည်းတော်တော်ဆိုးဆိုးဝါဖြစ်ပြီးတော့အင်္ဂလန်အသင်းရဲ့ဒါအညံ့ဆုံးကစားမတွေထဲမှာတယောက်အဖြစ်ပဲပါ။ဂျူပါလင်ကန်ကပထမပိုင်းမှာတော်တော်အခြေကြီးဆိုးဆိုးဝါဖြစ်လို့ဒုတိယပိုင်းတပိုင်းလုံးမှာလည်းနီးပြကဘလို့ဖြစ်လဲဆိုတော့လုံးဝကိုဒါဘာမှမလုပ်ဘူး။ तू ကကျွန်တော်တို့ခုနားနေတာကအင်္ဂလန်အသင်းရဲ့ပြဿနာပါလဲဆိုတော့တခုခုကို तू ကဘာမှအထွင်ပြီးတော့လောက်တာတို့စမ်းသစ်တာတို့ risk ရမလုပ်ရဘူး။ပထမပိုင်းက struggle ဖြစ်တဲ့ဂျူပါလင်ကန်ဆိုဂိုးပေါက်ကန်သွင်းမှုဂိုးပေါက်ဖန်တီးမှုဂိုးရရှိမှုအရေးကြီးတဲ့ပံ့ပိုးမှုအပိုင်းတိကျတဲ့ပံ့ပိုးမှုတို့ဘောလုံးဆုံးရှုံးမှုဆိုဂျူပါလင်ကန်ကခုနှစ်ချိန်တိရှိတယ်ဘာလို့ဆိုတော့သူကဘောလုံးအရယူပြီးတော့ဆွတ်ထွက်ပြီးတော့တူးချင်းလောက်ကင်ချင်တဲ့အချိန်မှာဘောလုံးဆုံးချင်းမှုခုနှစ်ချိန်တိရှိတယ်တယောက်နဲ့တယောက်နှုတ်ချင်းရှင်ပြီးတော့မြေပြင်အတွက်မှာရှင်ပြိုင်လူတဲ့အပိုင်းမှာလည်း0ဒါ now area joe လေးထဲမှာတိုက်ပြီးတော့ area joe လူတာကလည်း0ကြက်ဘက်ကိုအောင်မြောင်ကျော်ဖြတ်ပြီးတော့ဆွဲယူပြီးတော့ဒါ attacking threat လုတ်ပဲအပိုင်းမှာလဲ0ကိုပေါက်တဲ့တဲ့အချိန်ကုန်0 0နေပြီပဲအဲ့မှာကိန်းကနာဆိုလို့သူက9ချိန်ဘယ်လိုပြောမလဲ loss ဖြစ်တယ်ဒီလိုပဲ Saka လဲ struggle ဖြစ်တယ် Phil Foden ကတော့ပထမပိုင်းတစ်ပိုင်းလို့ပျောက်တယ်ဒါပေမဲ့သူနည်းနည်းလေးပြန်ကောင်းတယ်နောက်သူလွတ်ထွက်သွားတဲ့အလုံးပေါ်မှာ Hurricane ကိုပေးလိုက်ရင်အချက်တမျိုးရတော့သူကိုယ်တိုင်အဝေးကလက်ကနေဒါပေမဲ့ Foden ကသူ့ရှိဘောလုံးရောက်ရင်တခုခုဖြစ်သွားနိုင်တဲ့အခြေအနေမျိုးရှိပြီးတော့ဒါအပြောင်းလဲအင်္ဂလန်လုတ်တဲ့တာအင်္ဂလန်ကဒါမဲ့အဲ့တကူကအင်္ဂလန်ကိုစောစီကူပေးရတဲ့အချိန်မှာသူတို့စိတ်ကြိုက်ခံစစ်ကစားဖို့ပြင်နေမထင်မှတ်ပဲနဲ့34မိနစ်မှာဒါဘယ်လိုပြောမလဲဓမ္မကချီပါကို28ကိုက်လောက်ကလှလှပပကန်သွားတယ်အဲ့ကနေစပြီးတော့ကိုသွားတကယ်တော့ဒိမတ်ကအင်္ဂလန်ရဲ့ဘယ်တောင်မှကထရီပီယာနဲ့ဖိုဒန်ဘက်ကတောင်းလျှောက်ဖောက်အိုက်ဘက်ချန်ကယော့ကီမဲလိုအပါအဝင်ဒီဘက်တချမ်းလုံးကတောက်လျှောက်ဖောက်နေပြီးတော့အင်္ဂလန်ကိုတောက်လျှောက်ပရက်ရှာပေးတယ်ဒါအင်္ဂလန်နီးပြားကဒုတိယပိုင်းမှာထုံးစံတိုင်းကျွန်တော်တို့ပေးသက်တောင်သိတယ်ဘသူထွက်ရင်ဘသူဝင်မယ်ဘသူထွက်ရင်ဘသူဝင်မယ်ဆိုတော့ပထမဆုံးအနေနဲ့ဂါလာဂါဝင်တယ်ထရန့်ကိုထုတ်တယ်တကယ်တော့ထရန့်ကလည်းအဲ့ position မှာဘာမှမလုပ်ပြနိုင်ဘူးနောက်69မိနစ်မှာထောက်ဆန်တိုင်းစကနေရာမှာအဲဇေးဝင်ပြီးတော့ဂျာရဘိုဝင်ကဒါဘလူးမဲ့ဖီးလ်ဖိုဒန်နေရာမှာဝင်ပြီးဟာရီကိန်းနေရာမှာအိုလီဝုဒ်ကင်ဝင်တယ်ကစားမ၄ယောက်ဆက်ပလုတ်သွားတယ်ဒါပေမဲ့ကစားကွက်ကမေမေယာယာတိုးတက်မှုမရှိဘူးအင်္ဂလန်ရဲ့ပြဿနာကအားလားရုံးကံမှုနဲ့ဒါပေးသက်တွေအတွက်ဒါအားမလို့အားမြဖြစ်လို့ဆိုတော့ဒါနှစ်ပွဲမှဝင်လေဒါအင်္ဂလန်ကအခုသူတို့နှစ်ပွဲကံပြီးွားပြီနှစ်ပွဲကံပြီးတဲ့အချိန်မှာပြိုင်ပတ်အသင်းတွေကအင်္ဂလန်ကိုဒုက္ခပေးနိုင်ပြီးတော့ဆာဗီယာကအင်္ဂလန်ထက်ဂိုးပေါက်ကံသွင်းမှုပုံများတယ်အဲ့ပထမပွဲတုန်းကအင်္ဂလန်ကဂိုးပေါက်ကံသွင်းမှု5ချိန်ဆာဗီယာက6ချိန်ဒါပေမဲ့အင်္ဂလန်ကတလုံးတည်းသောဂိုးကျူးပါလင်ရဲ့ဂိုးနဲ့နိုင်သွားတယ်ဒီနေ့ပွဲမှာအင်္ဂလန်ကဂိုးပေါက်ကံသွင်းမှု12ချိန်ရတယ်ဒက်မတ်က16ချိန်ရတယ်ရှော့တာကတ်မှာဒက်မတ်ကပုံများအောင်ကစားနိုင်ခဲ့ပြီးတော့9ချိန်ထိရှိတယ်ဆိုတော့အင်္ဂလန်ကဘောလုံးကိုက်ထားတာပဲရှိတယ်ဘာမှဗျူဟာမရှိဘူးစောက်ကိတ်ကိုအပြစ်တင်ဖို့လေဒါတေချာမပြောရမယ်ပေါ့ဆိုတခါတည်းကျသူ့ကစားမတွေပြဿနာဘာဖြစ်လဲဆိုတော့ဂိုးတကူရပြီးွားလို့ရှိရင်အဲ့ဂိုးကိုထိမ့်ဖို့ကိုအမြဲတမ်းဆန္ဒပြင်းပြတယ်
တော့ကျွန်တော်တို့ဂျာမနီကိုကြည့်တော်နမန့်ဖုတ်ဘောမှာပထမပွဲမှာစပြီးတော့ confidence အယူတယ်ဒုတိယပွဲမှာပိုကောင်းလာပြီးတော့အသင်းကတကယ်ကို impact ဖြစ်တယ် compact ဖြစ်တယ်အရန်ကောင်းတဲ့အသင်းတစ်သင်းတွေ့ရတယ်ဒီလိုပဲအသင်းကြီးတွေဟာတပွဲပြီးတပွဲ performance ကပိုပို level raise လာတဲ့အချိန်မှာအင်္ဂလန်ရဲ့ level ကတဖြည်းဖြည်းနဲ့အောက်ကိုဆင်းလာတယ်ဘာကြောင့်ဂျီဘာစားဆုံးအသင်းဖြစ်လဲတော့လည်းမသိဘူး hurricane go back ထွက်ဖွင့်သွားတဲ့တော်တော်အားတာချက်ရှိတယ်ဆိုတော့အဓိကကဒီပြားကလဲသစ်လဲထိုက်တဲ့လူတွေကိုအချိန်မီမလဲတာတို့လဲသစ်တဲ့ချေတကယ်ဆိုရင်ဖိုဒန်ကိုအလဲထည့်ပြီးတော့ဂျူးကိုထုတ်လိုက်အဲ့ချိန်မှာ SD ပဲဖြစ်ဖြစ်အန်တနီကိုတယ်ပဲဖြစ်ဖြစ်ကိုဖာမာကိုထုတ်โอเคဆာကာရိုစထရိုက်ခ်ဖြစ်နေပြီဖာမာကိုထည့်ဆာကာကိုထုတ်အဲ့လိုအပြောင်းလဲတဲ့သူလုတ်ပြအောင်သူ့မှာလုံလောက်တဲ့အင်အားတောင့်တမှုရှိတယ်ဒါပေမဲ့အင်္ဂလန်နီးပြကဘာမှ brief မဖြစ်ဘူးဆောက်ကိအနေနဲ့ဆိုတော့အခုနှစ်ပွဲကံပြီးတဲ့အချိန်မှာအင်္ဂလန်ဟာပြိုင်ပတ်အသင်းကနှစ်သင်းပေါင်းကို22ကြိမ်ကတ်သွင်းကိုရပြီအင်္ဂလန်က18ကြိမ်ဒါအခုလောလောဆယ်နေထိုင်တဲ့အင်္ဂလန်အုပ်စုတော့ပထမဘူတော့ဖြစ်ပါပဲနောက်ဆုံးပွဲပြီးပြီဆိုရှင်ဒါပေမဲ့လည်း quarter final မှာဒီလိုကစားနေတချိန်လို့ရှင်ထွက်မှာ knock out stage မှာ quarter final မှာဒီလိုကစားအင်္ဂလန်တချိန်ပေါင်းထွက်မှာလက်ရှိနေထိုင်ရတော့နောက်ထပ်စိတ်ပြည့်စရာ performance နဲ့ဂျမန်နဲ့တစ်ဖက်တစ်ကိုယ်စီတည်ကြရတာဖြစ်ပါလေအားလုံးကျေးဇူးတင်ပါတယ်